ဒီနှစ်တရာစုမှာလူငယ်တွေအခန်းကဏ္ဍကအရန်ကိုရေးကြည့်လာပါပြီ။လူငယ်တွေအောင်မြင်မှုကလည်းဒီလူငယ်တွေမှာရှိတဲ့အိမ်မက်တွေသူတို့ဘလောက်ထိကြီးမားတဲ့အိမ်မက်တွေကိုသူတို့မှတ်ထားတာလဲ။ဒီအိမ်မက်တွေကအကောင့်ထဲဖို့အတွက်သူတို့ဘလောက်ထိစူးစမ်းအားထုတ်လဲ။ဒီအိမ်မက်တွေမှာသူတို့ဘလောက်ထိယုံကြည်လဲ။ပြီးတော့ဒီအိမ်မက်တွေမှနေတဲ့လူငယ်တွေအားလုံးကတင်းရစ်တယောက်ဘယ်လိုမျိုးပူပေ
ဒီသူတို့တည်ပြီးသားလူတွေစီကလွမ်းလို့လို့ရတယ်သူတို့ကလည်းကိုယ်စီကနေလွမ်းလို့လို့ရတယ်ဒီအတန်းမော်ချင်းချင်းကလည်းတောင်းတောင်းနဲ့လို့ challenge လေးဖြစ်တယ်ကိုကြီးဖေးမှကြတော့ဒီ experience တွေအများကြီးရပါတယ်ဒီ main ကတော့ကျွန်တော်ရဲ့ dream ก็จะจ้องตาบ่ยังเปียวกันมาเลยจนดีจ้องเยื้อตรงก็บ่เนาะดีassignment based education quality จ้องเนี่ย facility บ่เนาะดีตรงมือหมู่ดีพี่แล้วจนเอามิสโกยื้อเฉยได้ครับดีดอกเตอร์โปรแกรมมาส่วนจตตอโกคักแค้บาเลย challenging เนี่ยอย่างဖြစ်ပါတယ်ဒီလူငယ်တယောက်ကအားကြီးမားတယ်တွေးအခေါ်တွေကအရောင်းကလက်ဆက်နေတဲ့အချိန်တွေတခုခုဆိုရင်လုပ်ရဲတဲ့ကာရဲတဲ့တင်ယူခြင်းနဲ့လ ీల MIC has made me able to learn the resources and the education that I would be able to use it business world. ကိုယ်တော့ရဲ့အိမ်မက်တွေကိုအကောင့်ထဲပို့ဖို့အားနည်းနေရတဲ့ဖြစ်ဖြစ်ကိုကိုယ်ယုံကြည်မှုရှိရတဲ့ဖြစ်ဖြစ်လမ်းပြောင်းနေရတဲ့ဖြစ်ဖြစ်ဆိုရင်တကယ်စိတ်ဓာတ်မကြပါနဲ့လို့တကယ်ကောင်းတဲ့ပညာရေးတစ်ခုနဲ့ဆိုရင်ဖြစ်ချင်တဲ့အိမ်မက်တွေအားလုံးအကောင့်ထဲပို့နိုင်ပါပါ။လူငယ်တော်မှပြောချင်တာကတော့အိမ်မက်မှတ်ပါဒီအိမ်မက်ပုံမှန်ယုံကြည်မှုရှိပါဒီအိမ်မက်တ